ကချင်ပြည်နယ်ဖားကံမြို့နယ်ဟူကောင်းခြိုင်ဝန်ဒေသမှာလယ်မြေအသိန်းခံရရတဲ့လယ်သမားဆက်ခွန်ယောက်ဟာထိုက်တဲ့နယ်ရုပ်ကြီးရဖို့အတွက်စက်တင်ဘာလ3ရက်နေ့ကမြေကြီးနားတရားရုံမှာရှောက်ထားခဲ့ကြပါတယ်။ ဒီလေသမားတွေဟာဘန်ကောက်ဂျဒူးဇ်အောင်ရာလာဂျာနောင်မီဝရာဇ်နမ်ဆန်ယန်စတဲ့ဂျေးရွာတွေကဖြစ်ပြီးတော့ယူဇနာကုမ္ပဏီကကြံတဲ့ပီလောပိနံဆိုင်ဖို့အတွက်တေကကိုရောက်ခြင်းကိုချက်ချက်တောင်းပေးခဲ့တာကိုမကျေနပ်လို့ခုလိုတရားရုံးကိုလျှောက်ထားကြတာဖြစ်ပါတယ်။ ဒီနေ့မှလာတဲ့ရပဲဒီလေသမားတွေပါဝင်လေသမားနေရာကျော်ကရန်ကုန်မှာရှိတဲ့ကမ္ဘာလူသမားဖွဲ့ချုပ်အိုင်အယ်လိုယုံကိုတိုင်ကြားခဲ့ပေမဲ့လည်းအိုင်အယ်လိုယုံကဒီကိစ္စကိုဆက်လက်စုံစမ်းသေးလို့ပဲသိရပါတယ်။ ဒီခုနှစ်ရောက်ဆိုရဲလုတ်ကွက်မှာရှိနေတယ်။ဒီမှာသူစောက်ခါတဲ့ပြီးသူတို့လုတ်ခါတဲ့ပြီးဆံပြစီရောက်ကိုကြောင်းခိုင်းတယ်။ရှေးရတရားခံနေတာတော့မပြောင်းချင်ဘူး။ဒါပေမဲ့သူတို့ကဒီအပြင်ကတည်းကအနှင်းရတာရှိတဲ့ရောသေးရောတဲ့ထုတ်ခိုင်းတဲ့ဒီအပြင်ကတည်းကလည်းဒီရရှိကြောင်းခိုင်းနေခါရရှိရဲ့။ဥပမာလင်ဝဲခြံတို့ပင်ချင်းခြံတို့နော်ဒီရုံတို့သူတို့အဲ့ဟာဥစ္စာတင်ရလာပြီးတော